ကိုကတော့ကောင်းဆုံးစူးစမ်းခဲ့ရပါတော့เนาะဒါပေမဲ့အဝေဖန်နေဆိုတာလည်းကိုမှလွယ်ချက်ရှိလို့ဝေဖန်တာလေးเนาะဒါပေမဲ့ကိုကိုခန်းနဲ့ပေါ်မူတည်ပြီးတော့ကိုကတော့ဘာမှတုတ်ပြန်မှုရှိပါဘူးဒါပေမဲ့ကိုရဲ့လွယ်ချက်တွေအကောင်းဆုံးစူးစမ်းပြည့်စုံမှုပဲရှိပါလေဟုတ်ဘော်ဒီဘိုင်းနဲ့ပတ်သက်ပြီးတော့ညီမဒီညီမကအရင်ဟိုဟထရိန်းဆရာမလို့ဘော်ဒီဘိုင်းကပတ်သက်ပြီးညီမကခဏခါသေးတဲ့အတွက်အရင်ဆော့ဆရာမလို့သူ့လိုလိုပေါ့နော်အဂျင်နည်းနည်းလေးဆော့လိုက်တာနဲ့ခဏကသူ့လိုလိုကျစ်သွားတယ်မပါဘူးပေါ့နော်အဲ့အတွက်ညီမအစားတော့လေးထိန်းတယ်ပြီးတော့ခဏကိုကျစ်အောင်ကိုကိုထိန်းတယ်ပေါ့နော်အဲ့လောက်ပါပဲဟာအဲ့ဒါတော့မသေးကြသေးပါဘူးဟုတ်မသေးကြသေးဘူးဆိုတာပေါ့နော်ဒီညီမတခြားမစဉ်းစားရသေးဘူးပေါ့နော်ဒီညီမပါညီမရဲ့လိုအပ်ချက်တွေကိုဟိုကိုတခြားပြင်ဆင်နေရပါတော့ပြင်ဆင်ပြီးတော့မှညီမ organization ကလိုအပ်တယ်လို့ဆင်းနေရတယ်ညီမအဲ့မှာဆင်းနေ organization နဲ့တူလို့ဟိုတိုင်ပင်ပြီးတော့မှလုပ်ဖြစ်သွားမှာပါဟုတ်ဟုတ် national council ကတော့ညီမတို့ဒီညီမတို့ဒီ camp အတွင်းမှာပေါ့နော်ဟို camp အတွင်းမှာညီမ national council ပွဲလုပ်တယ်ပွဲလုပ်တော့ကြာညီမတို့ဒီ top 5ယူလိုက်တယ်ပေါ့နော်အဲ့ top 5ရတဲ့လူကနိုင်ငံတနိုင်ငံစီပေါ့နော်သွားရမယ်ဆိုရောအမပြောပါတော့ဒါပေမဲ့အဲ့ဒီ top 5ထဲမှာညီမပါသွားတယ်အဲ့ national costume ပေါ့နော်အဲ့ national costume မှာညီမပြန်ဝင်ရမှာပါဟုတ်ကဲ့ဒါဆိုရင်ဒါညီမလေးအခုဒါပြိုင်ခဲ့တယ်ဒီ fashion ကိုကြာပြိုင်ခဲ့တယ်ဟုတ်ကဲ့ costume ကိုညီမပြန်ဝင်ရမှာဒါပေမဲ့ဒီဒီပုံစံကြီးတော့ဒီပုံစံနဲ့တော့မဟုတ်ပါတော့ညီမတို့ပြန်ပြီးတော့ဒီဖင်ပြီးတော့မှပြန်ဝင်သွားမှာပါဟုတ်တွေးထားတာပေါ့နော်တွေးထားတော့ညီမဖြည့်ချချိန်မှာညီမကင်ရင်အလံပေါ့နော်ဒါပေမဲ့ဒီကင်ရင်အလံနေရာမှာညီမနိုင်ငံအလံကိုဖြည့်ချဖို့အတွက်ကိုစဉ်းစားထားတယ်ပြီးတော့အမဲရောင်ဝတ်စုံနေရာမှာတခြားဘုဆောင်ပေါ့နော်တခြားပုံစံ accessory နဲ့လုပ်ဖို့တက်စဉ်းစားခါပါရဲ့ဟုတ်ကဲ့ပါဆက်ရချောင်းရှိရဆိုတော့ညီမကြီးပေါ့နော်ကို Miss Universe ဆင်မြင့်ထက်ကြီးမှာဒီညီမနိုင်ငံအလံကြီးကိုဖြည့်ချရမှာဆိုတော့ညီမအတွက်အရန်ပေါ့နော်ဟိုကိုကိုကိုလည်းဂုံယူတယ်အဲ့အတွက်အရန်လည်းဆက်လို့ရှာရပေါ့နော်ဒါငါလောက်တော့လုံနိုင်ပါမလားဆိုတော့တွေးချင်တယ်ညီမအကောင်းဆုံးခြားပြတော့မှာပါညီမနိုင်ငံအတွက်ဟုတ်ကဲ့ဘယ်လိုဖြစ်ပြောပြနေတာလဲဟုတ်ကဲ့ညွှန်လက်ထားတော့အများကြီးညွှန်လက်တာဟုတ်ပါအခုတော့ညီမဒီညီမbody bind နဲ့ပတ်သက်ပြီးညီမကြည့်အောင်လေ့ကျင့်နေပြီးတော့ညီမဒီ language bind ပေါ့နော်ညီမအဓိကအဲ့ analyst ဖြစ်တဲ့အတွက်အဲ့ဒါကိုအဓိကထားပြီးတော့လေ့လာနေတယ်ပြီးတော့ organization နဲ့လည်းတွဲပြီးတော့ညီမဒီနှစ်ခန်းခွဲအောက်ခန်းခွဲကလေးတွေကိုညီမတို့ line contact လုပ်နေပေါ့နော် contact လုပ်ပြီးတော့ညီမတို့ organization နဲ့ဆရာဝန်တွေနဲ့တွဲပြီးတော့ကုသပေးဖို့တက်လုပ်နေပါတယ်ဟုတ်ညီမမှာလိုအပ်ချက်တွေအများကြီးရှိတယ်ညီမရဲ့အားနည်းချက်တွေလည်းအများကြီးပေါ့နော်ဒါပေမဲ့ညီမကိုဝေဖန်ပေးရလို့ရှိသလိုဟိုအကြံပေးရလို့လည်းရှိရပေါ့နော်အဲ့ဘော်မူတည်ပြီးတော့ညီမလည်းအကောင်းဆုံးကြိုးစားနေပါတယ်အခုပေါ့နော်ဒီပြန်ဝေးရလဲ12လပိုင်းသွားပြန်ရမှာဆိုတော့အခုညီမမှာအချိန်နည်းနည်းတော့ရသေးရပေါ့နော်အဲ့အချိန်ရတဲ့အတွက်ဒီမှာညီမအကောင်းဆုံးကိုယ့်ရဲ့လိုအပ်ချက်တွေအကောင်းဆုံးကြိုးစားပြီးဆင်နေပါတယ်လို့ဟုတ်